ဩစတြေးလျနိုင်ငံဆစ်ဒနီမြို့မှာရှိတဲ့အန်ဇက်စစ်ထိမ်းမှတ်အဆောက်အုံရဲ့ဖွင့်ပွဲခန္ဓာကိုပြည်တွင်တော်ဝင်မင်းသားဟယ်ရီတက်ရောက်ခဲ့ပြီးမော်ကွန်းကျောက်စာကိုဖွင့်လှစ်ပေးတယ်လို့သိရပါဗျ။အဲ့ဒီပွဲခန္ဓာတို့မင်းသားဟယ်ရီနဲ့အတူကျင်ရတော်မီဂန်လည်းတက်ရောက်ခဲ့ပြီးလွမ်းသူပန်းခွေချတာတွေနဲ့လှည့်လည်ကြည့်ရှုတာတွေကိုလှူဆောင်ခဲ့ကြပါဗျ။တော်ဝင်ဇနီးမောင်နှံနဲ့အတူ New South Wales ပြည်နယ်အုပ်ချုပ်ရေးမှူးဖြစ်တဲ့ David Harley နဲ့ဇနီးတယ်တို့လည်းတက်ရောက်ခဲ့ကတခြားဂုံတီးရှိလူကြီးလူကောင်းတွေလည်းအခုခန္ဓာကိုတက်ရောက်ခဲ့ကြတာပဲဖြစ်ပါတယ်။အန်ဇက်စစ်ထိမ်းမှတ်ခန္ဓာဆောင်ကို1934ခုနှစ်ကစတင်ဖွင့်လှစ်ခဲ့တာဖြစ်ပြီးပြည်ထောင်တော်ဝင်မင်းသားဟင်နရီကဖွင့်လှစ်ပေးခဲ့တာပဲဖြစ်ပါတယ်။အခုချိန်မှာတော့ဩစတြေးလျဒေါ်လာတန်း40အမေရိကန်ဒေါ်လာအားဖြင့်28တန်းလောက်အကုန်ကျခံပြီးတော့အစင်းမြင့်တင်ပြင်ဆင်မှုတွေကိုပြုလုပ်ခဲ့ကအချိန်နှစ်နှစ်လောက်ကြာမြင့်ခဲ့တာပဲဖြစ်ပါတယ်။ဒုတိယကမ္ဘာစစ်ပြီးဆုံးခဲ့တဲ့နှစ်တရာပြည့်ကာလတစ်ခုဖြစ်တဲ့အခုချိန်မှာအစင်းမြင့်တင်မှုတွေပြီးစီးခဲ့ပြီးမင်းသားဟယ်ရီကထပ်မံဖွင့်လှစ်ပေးခဲ့ရလဲပဲဖြစ်ပါတယ်။အခုထိမ်းမှတ်အဆောက်အုံကိုရေပန်းနေနဲ့တခြားအစိမ့်မြှုပ်တွေကိုအများပြလှုပ်ဆောင်ဖို့ရည်ရွယ်ခဲ့ပေမယ့်ပန္နာရေးဆိုင်ရာပြဿနာတွေကြောင့်လှုပ်ဆောင်နိုင်ခဲ့ခြင်းမရှိဘဲအစိမ့်မြှုပ်တွေမှုအနည်းငယ်သာလှုပ်ဆောင်နိုင်ခဲ့တယ်လို့လည်းသိရပါဗျာ။